အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမှာဆိုရင်တော့ Real Madrid သင်းရဲ့နီးပြဟောင်းဇီဇီဒန်ကရာသီကုန်မှာ Bayern Munich အသင်းကိုနီးပြဖြစ်သွားကင်လိမ့်မယ်ဆိုပြီးတော့ Spain Media ဖြစ်တဲ့ Mundo Deportivo မှာဖော်ပြနေပါတယ်ဒါလက်ရှိမှာတော့ Bayern Munich က Nagelsmann ကိုနီးပြခံဖို့ကြိုးပမ်းရင်ဂျာမနီလေဝေးစင်နဲ့တက်တန်းတိုးသွားတဲ့အတွက်ဇီဒန်ကိုတောက်လျှောက်ဆွေးနွေးနေရင်ဇီဒန်ကိုနီးပြခံနိုင်ပဲဆိုပြီးတော့ယုံကြည်မှုအပြေအဝရှိနေတာလည်းဖြစ်တယ်။ Bayern Munich အနေနဲ့ Man City ပါဝင် Real Madrid တို့စိတ်ဝင်စားနေတဲ့အသက်21နှစ်အရွယ်ရှိတဲ့ကွင်းလယ်ကစားသမားဂျမားမူဆီယာလာကိုလုံးဝရောင်းချဖို့အစီအစဉ်မရှိကြောင်းတုံ့ပြန်လိုက်တယ်။အခုလောလောဆယ်2026တိစာချုပ်ရှိတဲ့စာချုပ်တစ်ကိုညှင်းဆန်ထားသည့်တိုင်အောင် Bayern ကမူဆီယာလာကိုရောင်းချမှာမဟုတ်ဘူးလို့ဆိုလိုက်တယ်။ Barcelona ကသူတို့ရဲ့လူငယ်အသင်းနီးပြ Rafael Marquez ကို Javi Hernandez နေရာမှာအစားထုတ်ဖို့စပြီးပြင်ဆင်နေပါတယ်။ရာသီကုန်မှာ Barcelona သင်းကဂျာဗီနီယာမှာအစားထိုးဖို့နီးပြသေးရှာဖွေတဲ့အခါ ESPN report ရဲ့အဆိုအရတခြားနီးပြတွေကိုပတ်စံပြီးခေါ်ယူရတာထက်စာရင်ဘာဆိုနာရဲ့ DNA ဖြစ်တဲ့ Rafael Marquez ကိုသူတို့ရဲ့နီးပြဖြစ်ခံဖို့ကြိုးပမ်းနေတာလည်းဖြစ်တဲ့Ronald Araujo ကိုတော့ Barcelona သင်္ကာကာလရှည်ကြာတက်တန်းထပ်တိုးအောင်မှာပါ2026ထိစာချုပ်ရှိတဲ့ Ronald Araujo က Barcelona သင်းနဲ့ဆက်နေဖို့သဘောတူပြီးနောက်မကြာမီမှာစာချုပ်တည်ချုပ်ဆိုမှလည်းဖြစ်တယ် Barcelona ကရောင်းချမယ်ဆိုပြီးသတင်းတွေတောက်လျှောက်ထွက်နေတဲ့ Rafinha ကတော့ဘယ်သင်းကိုမှပြောင်းဖို့အစီအစဉ်မရှိလို့ Catalan Club အသင်းနဲ့တက်တန်းထပ်တိုးနိုင်ဖို့လုပ်နေပါတယ်သူရဲ့ agent လည်းဖြစ်တဲ့လက်ရှိ Barcelona ရဲ့အားကစား director လည်းဖြစ်ဆောင်ရွက်ထားတဲ့ Deco က Rafinha ရဲ့စာချုပ်တစ်တွက်ဆွေးနွေးနေပြီးတော့မကြာမီစာချုပ်ချုပ်ဆိုနိုင်ဖို့ရှိကြောင်းဆိုလိုက်ပါတယ်ရီယယ်မက်ဒရစ်ကထွက်ခွာဖို့ရှိတဲ့နာချိုဖနန်တက်စ်ကိုစီဒီကလပ်တင်တွေကတောက်လျှောက်စိတ်ဝင်စားလျက်ရှိတယ်အထူးသဖြင့်အင်တာမီလန် AC မီလန်အသင်းနဲ့ဂျူဗန်တက်စ်တို့စိတ်ဝင်စားတဲ့အချိန်အင်တာမီလန်အသင်းတောင်းရှိသူတွေကတော့နာချိုရဲ့အေဂျင့်တစ်ဆင့်ကာလန်ထားပြီးတော့သူတို့အသင်းကိုလာရောက်ကစားဖို့ဖိတ်ခေါ်ထားတယ်လို့ဆိုထားတယ်ဂျူဗန်တက်စ်ကတော့သူတို့ရဲ့နောက်ခံလူဒန်ဒီလိုကိုစာချုပ်သက်တမ်းထပ်တိုးလိုက်ပါတယ်2026တိဒန်ဒီလိုဟာစီဒီကလပ်ဂျူဗန်တက်စ်အသင်းမှာဆက်ရှိမှာဖြစ်ပြီးတော့ရာသီကုန်မှာအသင်းကထွက်ခွာမဲ့တည်နေကိုညှင်းဆန်လိုက်ပါတယ်ဂျူဗန်တက်စ်အနေနဲ့ကွင်းလယ်ကစားသမားအက်ဒရီယန်ရာဘီယော့စ်ကိုစာချုပ်တစ်ကိုလည်းဆွေးနွေးနေဆဲဖြစ်တယ်သူရဲ့ contract ကလည်းရာသီကုန်မှာစာချုပ်တက်တန်းကုန်မှာဖြစ်ပြီးတော့ဂျူဗန်တက်စ်ကသူ့ရဲ့စာချုပ်ကိုလည်းကြိုးပမ်းလျက်ရှိတယ်ရှက်တာဒိုညက်အသင်းကသူ့ရဲ့ယူကရိန်းကွင်းလယ်ကစားသမားဆာတူကော့ဖ်ကိုနွေရာသီမှာရောင်းထုတ်တော့မှာပါ Chelsea, Arsenal, Liverpool, Man City နဲ့ Man United တို့စိတ်ဝင်စားလျက်ရှိကြောင်း London Evening Standardတဲ့တဲ့ဆာမပေါ်ပြထားတယ်22နှစ်အရွယ်ရှိတဲ့ဒီကွင်းလေကစားမကိုရှိုက်တာဒိုညက်ကမီကာလိုမိုဒရစ်လိုပဲယူရိုတန်တရာဈေးသတ်မှတ်ထားတာလည်းဖြစ်တယ်မန်ချက်စတာယူနိုက်တက်ကတော့ညာနောက်ခံလူ3ယောက်လောက်ကိုပြစ်မှတ်ထားပြီးတော့ဝမ်ဘဆတ်ကနေရာမှာအစားထိုးဖို့ရည်ရွယ်နေပါတယ်သူတို့တာဂက်ထားနေတာကလက်ရှိမှာအင်တာမီလန်အသင်းရဲ့နောက်ခံကစားသမားဒန်ဆယ်ဒန်ဖရီးစ်ရဲ့ပြီးတော့မှဘာဆိုနာရဲ့နောက်ခံလူဂျူးစ်ကွန်တေနဲ့တစ်ဖက်ကတော့ဘိုင်ယားလီဗာကိုစင်ရဲ့နောက်ခံကစားသမားဂျယ်ရမီဖရင်ပေါင်တို့ဖြစ်ပြီးတော့ဝမ်ဘဆတ်ကထွက်ရင်သူနဲ့အစားထိုးမှလည်းဖြစ်တယ်Manchester United အသင်းက RB Leipzig အသင်းရဲ့ Benjamin Sakho ကိုလည်းတောက်လျှောက်လေးလာနေစေဖြစ်တယ်။ Leipzig ရဲ့ပွဲစဉ်အများစုကို United ဂင်တောက်တွေတောက်လျှောက်လေးလာနေပြီးတော့ဒီစားမကိုပြိုင်ပတ်ထိထက်လက်အုပ်မှုရဖို့လုပ်နေတယ်။ပြောင်းရွှေ့ခြင်းပေါင်း 42.8 တန်ယူရိုတန်90ပဲရှိတဲ့သူ့ရဲ့ယောက်ျားစာချုပ်ကြောင့် United ကပြိုင်ပတ်ထိထက်လက်အုပ်နိုင်ဖို့အစွမ်းကုန်ကြိုးပမ်းနေကြောင်းဆိုပါတယ်။ Man United အနေနဲ့ Mason Greenwood ကိုအသုံးချပြီးတော့သူတို့လိုချင်တဲ့ခံစီမှုဖြစ်တဲ့ Bremer ကိုအလိုက်ပေးခေါ်ပွဲရှိနေတယ် CD Club အသင်းရဲ့ Juventus နောက်ခံကစားသမား Prima ကို Juventus ကရောင်းချဖို့ပြင်ဆင်နေတာဖြစ်တယ်29နှစ်အရွယ်ရှိတဲ့ဒီကစားသမားကို Lacazette Delo Sport ရဲ့အဆိုအရ Manchester United ကတန်း60 90မသုံးချင်တဲ့အတွက် Mason Greenwood အလိုက်ပေးပြီးတော့ခေါ်ယူဖို့ပြင်ဆင်နေတာလည်းဖြစ်တယ် Chelsea သင်းကတော့ Borussia Dortmund ကိုအငားချထားတဲ့ Elan Musan ကိုရောင်းချမှာပါ Euro 35တန်နဲ့ထွက်ခွာခွင့်သဘောတူထားတဲ့ Elan Musan ကဒေါ်မန်အသင်းမှာဆက်နေခြင်းနဲ့တူဘရီရှာဒေါ်မန်နဲ့ Chelsea တို့စတင်ဆွေးနွေးတော့မှလည်းဖြစ်တယ် Chelsea သင်က Chalobah အပါအဝင်ကစားသမား6ယောက်9ယောက်လောက်ကိုရောင်းဖို့ပြင်ဆင်နေပြီးတော့နွေရာသီမှာအသုံးစိတ်တန်းတရာကြိုရအောင်ရှာဖွေသွားမှဖြစ်တယ်လို့ဆိုလိုက်တယ်အသင်းပိုင်ရှင်ထော့ပိုလီတို့ကသူတို့အနေနဲ့ထိတ်တန့်အဆင်ရှိတဲ့ကစားသမားတွေကိုဝယ်ယူနိုင်ဖို့အတွက်ကစားသမားတွေရောင်းချဖို့ရှိလို့ဇွန်30ရက်နေ့မှာ FFP စည်းကမ်းအတွင်းဝင်ဖို့ကစားသမားတွေရောင်းချဖို့အတွက်လေလူကာကူ Chalobah နဲ့ကစားသမားတွေအားလုံးကိုဆက်ပြီးတော့ထုတ်ပူပြင်ဆင်လျက်ရှိတယ်ချက်စီအသင်းရဲ့ဝါရင်နောက်ခံလူတရားကိုဆေးပါကတကယ်လို့များချက်စီသာသူကိုနောက်တရာတီတက်တန်းထတ်တိုးဖို့ကံလိုင်းရင်
အနောက်လန်ဒန်ကလပ်သင်းပါဆက်နေနိုင်ပွဲရှိကြောင်းသတင်းတွေဖော်ပြလျက်ရှိတယ်။39နှစ်အရွယ်ရှိတဲ့တီယာဂိုဆီလ်ဗာကချက်စီသင်းနဲ့ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီးတော့တကယ်လို့သက်တမ်းတိုးဖို့ကမ်းလှမ်းခြင်းမရှိခဲ့ရင်သူ့ရဲ့ကလပ်ဟောင်းဖလူမီနစ်ကိုပြန်ဖို့ရှိတယ်။တကယ်လို့များချက်စီကသာသူ့ကိုနောက်တရာတီကမ်းလှမ်းရင်တော့ချက်စီမှာဆက်ကစားဖို့အသင့်ရှိကြောင်းဆိုလိုက်ပါတယ်။ထော့တန်ကတော့ခေါနာကလကာကိုခေါ်နိုင်ဖို့အစွမ်းကုန်တောက်လျှောက်ကြိုးပမ်းလျက်ရှိတယ်။ညူကာဆယ်ယူနိုက်တက်ကခေါနာကလကာကိုစိတ်ဝင်စားတဲ့ဆိုတဲ့သတင်းထွက်ပေါ်လာပြီးနောက်စပါကလက်အုပ်မှုရဖို့နဲ့စတင်ဆွေးနွေးမှုတွေကိုပြုလုပ်ပြီးတော့ခေါနာကလကာကိုချက်စီရှိကခေါ်ချင်နေတာဖြစ်တယ်။ချက်စီကတော့သူ့ကစားပွားကိုတန်90ပဝန်းကျင်လောက်ဈေးသတ်မှတ်ထားတာလည်းဖြစ်တယ်။ထော့တန်ကမန်ချက်စတာယူနိုက်တက်ကိုကျော်လွန်ပြီးတော့နောက်ခံကစားမှာဂျာရက်ဘရက်ဝိတ်ကိုလည်းတောက်လျှောက်လိုက်နေတယ်။စပါအနေနဲ့နူယာတီမှာခံစင်မှုတယောက်ခုံမယ်လို့ပြောဆိုထားပြီးနောက်22နှစ်ရွယ်ရှိတဲ့ Everton နောက်ခံကစားမကို United နဲ့အပြိုင်သူတို့ကခေါ်ချင်နေတာလည်းဖြစ်တယ်။ Sporting Lisbon ရဲ့တိုက်စစ်မှု Vita Jokeres ကတော့ Premier League ကိုပြောင်းဖို့အသင့်ရှိနေကြောင်းဆိုလိုက်တယ်။အထူးသဖြင့် Arsenal ကသူ့ကို Plan B ထဲမှာထည့်ထားတယ်။25နှစ်ရွယ်ရှိတဲ့ဒီတိုက်စစ်မှုကို Sporting က Euro 100သတ်မှတ်ထားတဲ့ချိန်မှာ Mikel Arteta တို့ကတော့သူတို့ရဲ့ Option ထဲမှာထည့်ထားကြောင်း Mirror မှာပေါ်ပြထားပါတယ်။မီကေအာတီတာကတော့ချန်ပီယံလိပြိုင်ပွဲကထွက်ခွာလာရပြီးနောက်သူတို့အသင်းကချန်ပီယံလိနဲ့ပတ်သက်ပြီးတော့တင်းစရာတွေအများကြီးရရှိခဲ့ကြောင်းဆိုလိုက်တယ်။ဒီတင်ကားစာတွေကိုကောင်းကောင်းအသုံးချပြီးဒီအတွေ့အကြုံတွေနဲ့အတူနောက်ရာသီမှာဒီထက်ပိုတောင်တင်းတဲ့အသင်းနဲ့ပြန်လာခဲ့မယ်လို့ဆိုလိုက်ပါတယ်။အာဆနယ်အသင်းအနေနဲ့အခုလောဆယ်မှာသူတို့အသင်းကအလက်ဆန်ဒါအီဆက်ကိုသူတို့လူချင်နေတဲ့အတွက်သူ့ရဲ့အေဂျင့်ကိုစပြီးတော့ချင်းကပ်လည်းရှိတယ်။အာတီတာတို့ဘက်ကတိုက်စစ်မှုတယောက်ခေါ်ဖို့အဒူးနဲ့သဘောတူပြီးနောက်စတန်ကူဂီကလည်းအပြောင်းရွှေ့30ကိုတန်လျာထုတ်ပေးဖို့ရှိတဲ့အတွက်အာဆနယ်အသင်းကအီဆက်ကိုမဖြစ်မနေခေါ်နိုင်ဖို့အစွမ်းကုန်ကြိုးပမ်းနေတယ်လို့ဆိုပါတယ်။လီဗာပူးအနေနဲ့လက်ရှိမှာတော့ချက်စီသင်းရဲ့နောက်ခံလူလီဗင်ကူဝဲကိုစိတ်ဝင်စားလျက်ရှိတယ်။22နှစ်ဝယ်ရှိတဲ့ဒီကစားမကိုလီဗာပူးအသင်းကပြီးခဲ့တဲ့နွေရာသီတည်းကစိတ်ဝင်စားပြီးတော့ချက်စီကမရောဖို့ညှဉ်းဆန်ထားတာဖြစ်ပြီးတော့ဒီကစားမကိုလီဗာပူးကခေါ်ချင်နေတာလည်းဖြစ်တယ်။လီဗာပူးရဲ့လက်ထောက်နီးပြဖက်ဂလင်ဒါကတော့ဘာစီတက်အသင်းရဲ့နီးပြဖြစ်လာဖို့ရည်ပန်းစားလျက်ရှိတယ်။ Netherlands Club Ajax နဲ့တူတကီကလပ်ဘာစီတက်နှစ်သင်းကဖက်ဂလင်ဒါကိုသူတို့ရဲ့နီးပြဖြစ်ခံဖို့နဲ့ရန်ကလော့နေရာကထွက်သွားတဲ့အခါမှာသူ့အနေနဲ့နီးပြရာထူးအတွက်သွားပွဲရှိနေတာလည်းဖြစ်တယ်။ Liverpool အနေနဲ့ Mohamed Salah ကိုသာဆုံးရှုံးခဲ့ရင်ဒီနေရာမှာအစားထိုးမဲ့သူတစ်ယောက်ကိုကြည့်နေတယ်။အဲ့ဒါက West Ham United အသင်းရဲ့တောင်ပံကစားမ Mohamed Kudus ပဲဖြစ်ပါတယ်။ Mohamed Kudus ကို Liverpool ကလိုချင်နေပြီးတော့ Mo Salah သာထွက်သွားရင်သူနဲ့အစားထိုးဖို့ပြင်ဆင်နေတာလည်းဖြစ်တယ်။ Pep Guardiola ကတော့သူ့ကစားမတွေဟာ Champions League ပြိုင်ပွဲထွက်သွားပေမဲ့လက်ရှိပွဲစဉ်တွေအတွက်ပရက်ရှာတွေကြားကချန်ပီယံဆူပလာတွေကိုရယူနိုင်ဖို့ရှိကြောင်းနဲ့ကစားမတွေဟာပရက်ရှာတွေကိုသဘောကျပြီးတော့ဒီနေ့ရာသီမှာ၄နှစ်ဆက်အမှတ်ပေးချန်ပီယံဆူပလာကိုရနိုင်ဖို့ယုံကြည်မှုအပြည့်အဝရှိကြောင်းဆိုလိုက်ပါတယ်။မန်ချက်စတာစီးတီးအသင်းနေတဲ့လက်ရှိမှာတော့သူတို့အသင်းရဲ့ကွင်းလယ်ပိုင်းကိုအပြောင်းလဲလုပ်ဖို့ပြင်ဆင်နေပြီးတော့လာမယ့်ရာသီမှာကွင်းလယ်ကစားမ၂ယောက်လောက်အားဖြည့်ဖို့ရှိတယ်။အထူးသဖြင့်ဘန်နာဒိုဆီလ်ဗာနဲ့ကေဗင်ဒေဘရိုင်းနာထွက်သွားရင်ဒီနေရာတွေကိုစီးတီးဘက်ကအစားထိုးချင်နေတယ်လို့ဆိုထားပါတယ်။တစ်ဖက်မှာတော့ Northern Forest ကသူတို့ရဲ့ Brazilနောက်ခံလူမိုရီယလိုကိုပြောင်းရွှေ့ချေတန်း30ရရင်ရောင်းမယ်လို့သတင်းတွေဖော်ပြလာပါတယ်လက်ရှိမှာဒီကစားမကိုလီဗာပူးချဲလ်စီမန်ယူနိုက်တက်နဲ့ပါရစ်စိန့်ဂျမိန်ကလိုချင်နေပြီးတော့လက်ရှိမှာတော့ Forest ကသူ့ကိုရောင်းထုတ်မှာဖြစ်ကြောင်းဆိုလိုက်ပါတယ်ရှောင်းတိုက်အနေနဲ့ Everton အသင်းတန်းစင်းသွားခဲ့ရင်တော့ဒီသင်းမှာဆက်ရှိမှာဖြစ်လို့သူ့ရဲ့အနာဂတ်အတွက်လုံးဝစိုးရင်ပူပန်မှုမရှိကြောင်းနဲ့ Everton ကသူ့ကိုယုံကြည်မှုအပြည့်အဝပေးထားကြောင်းသူကဆိုလိုက်ပါတယ်လက်ရှိမှာ Newcastle United အသင်းက Sporting Lisbon ရဲ့ Ivory Coast နောက်ခံကစားမ Ousmane Diamanti ကိုစိတ်ဝင်စားနေပြီဖြစ်ပါတယ် Seven Boatman နဲ့ Jamal Lascelles ECA တန်ရာကြောင်းကာလာရှိချာနားတဲ့အတွက် Newcastle ကသူ့ကိုကစားမအသစ်တွေကိုရှာဖွေရင်ခံစင်မှုတွေကိုလိုက်နေတာလည်းဖြစ်တယ် Sorry Pro League ကတော့ Everton အသင်းရဲ့ကွင်းလယ်ကစားမ Ghana Dracia ဂေးကိုစိတ်ဝင်စားလျက်ရှိတယ် Sorry Pro League ဟာလာမယ့်နွေရာသီမှာကြီးမားတဲ့အပြောင်းရွှေ့နေတဲ့ကစားမတွေအတွက်1ဘီလီယံလောက်ထိဆက်သုံးမှုရှိပြီးတော့အခုလောလောဆယ်အသက်34နှစ်အရွယ်ရှိတဲ့ Ghana ကွင်းလယ်ကစားမ Ghana Dracia ဂေးကိုချင်းကပ်နေတာလည်းဖြစ်တယ်တစ်ဖက်မှာတော့ Ahidi ရဲ့အသင်းက Mohamed Salah အပါအဝင်ကစားမ3ယောက်လောက်ခေါ်ယူဖို့ပြင်ဆင်လျက်ရှိတယ်အထူးသဖြင့် Karim Benzema ကဒီသင်းမှာသူတို့ပြိုင်ဘက်အသင်းတွေကိုချီရှင်ဖို့ဆိုရင်ကစားမအနည်းဆုံး3ယောက်နဲ့4ယောက်ကြားထပ်မံဖြည့်ဆည်းဖို့တောင်းဆိုထားတယ်။လာမယ့်ရာသီမှာတော့ဘန်ဇီးမားရဲ့အသင်းကထိတ်တန့်ကစားမတွေကိုထပ်မံခေါ်ယူသွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာသင်ပါအားလုံးကျေးဇူးတင်ပါတယ်။